ဖရစ်တာကြီးရဲ့
အပြင်လုံးလုံးကနေဘယ်ရမှာပေါ့လိုက်တာကျွန်တော်တို့ရဲ့အတွေ့အကြုံမှာကျွန်တော်တို့ရဲ့အတိအဲမှာနှလုံးသားထဲမှာအာရုံထဲမှာဒါလို့စကားတော့ခုလုံးပြောလိုက်တယ်အဲ့ဒါကိုမပန်းနေနေတဲ့ပရိစ္ဆာရှိတယ်ဆိုတော့ယက္ခိကျွန်တော်ကနှလုံးသားထဲမှာရောက်သွားအဲ့ဒီအတိတရားကကျွန်တော်ကနှလုံးသားထဲမှာဆွဲသွားလို့ရှိရင်ကျွန်တော်နှုတ်ချတဲ့စကားထွက်မှာမာယက္ခိဆိုမင်းကောလင်းလို့ကုရ်အာန်ကတော့အတင်လို့ကနှုတ်ကနေစကားလုံးတွေထွက်မှာပေါ့စကားတွေထွက်မှာမဟုတ်ဘယ်ရကျွန်တော်တို့ကပြောဆိုမှုတွေကိုမတတ်နိုင်တဲ့ပရိစ္ဆာရှိတယ်ဆိုတော့ယက္ခိယုံကြည်ချက်အဲ့ဒီပရိစ္ဆာကျွန်တော်တို့မမြင်ရဘူးကုရ်အာန်ကျွန်တော်တို့မြင်ရတယ်အလ္လာဟ်ကျွန်တော်တို့မမြင်ရဘူးအဲ့ဒီအလ္လာဟ်ကိုမမြင်ရဘဲနဲ့ကျွန်တော်ကလက်ခံတာလည်းဆိုအဲ့ဒီအလ္လာဟ်ကနေပြီးတော့တမန်တော်ကိုအကြောင်းခံပေးလိုက်တယ်ကိုရာအဲ့ဒီမှာပါတယ်အမိန့်ပင်ရချက်တွေအားလုံးပေါ်မှာလည်းဆိုတော့ပြင်းပြင်းဝေါ်ဝါနင်းနင်းကာကာယုံကြည်ဖို့လိုတယ်အဲ့တော့အဲ့ဒီကုရ်အာန်ပေါ်မှာယုံကြည်ပြီးဆိုရင်ကုရ်အာန်ရဲ့အမိန့်ပရိစ္ဆာတစ်ပါးကျွန်တော်တို့ကမှတ်တမ်းကိုသင်ဖို့တော့ကျွန်တော်တို့ကပြောဆိုတဲ့စကားတွေလုံးဆောင်ချက်တွေကိုမှတ်တမ်းတဲ့ပရိစ္ဆာရှိတယ်ဆိုရင်ယက္ခိယုံကြည်ချက်ကျွန်တော်ကနှလုံးသားထဲမှာရှိတာအဲ့ဒီယုံကြည်ချက်ကျွန်တော်တို့အတွင်းထဲမှာဒီနေ့ကျွန်တော်တို့အတွင်းထဲမှာမရှိဘူးမရှိသေးလို့လေရောက်တဲ့နေရာမှာပြောကြည့်တဲ့စကားပြောတယ်ပြောတင်လားမပြောတင်လားပြောခိုက်လားမပြောခိုက်လားပြောကြည့်ကျွန်တော်ပြောရတဲ့စကားတစ်ခုကြောင့်မယ်ဘူးမြောက်ခဲ့အတွင်းထဲမှာစိတ်ဝမ်းပွဲသွားတယ်ဒါတွေလည်းရှိတာကျွန်တော်ပြောရတဲ့စကားတစ်ခုကြောင့်အသေးအွက်အဆူအွက်တစ်ခုမှအုပ်စုတွေပြဲသွားတယ်ကျွန်တော်ကလှုပ်ရှားတော့ဖြစ်သွားတယ်အရင်ချစ်ပါတယ်ဆိုတော့မိတ်ဆွေမိတ်ဆွေတွေရောဂီတာစုမစုကျွန်တော်ကစကားတစ်လုံးကြောင့်အစိမ့်စိမ့်မောမောပြဲသွားတယ်လင်မယားတယောက်ကျွန်တော်စကားတစ်ခုကြောင့်အာမိမိကဘလို့ကအပြင်သွားတာကဘလို့ပြလဲမိမိကဒီလိုမဖြစ်သင့်ဘူးလို့ဖြစ်သင့်ကျွန်တော်တော့ဘလို့အင်မဖြစ်သင့်ဘူးပြောလိုက်တယ်ဒါမှမဟုတ်ဇတိဖြစ်သင့်ဘူးပြောလိုက်တယ်ဒီတုံးချာလဲလေမြန်ရတဲ့အတွက်အတွင်းထဲမှာအငင်းပွားမှုဖြစ်နေတယ်ပြဿနာဖြစ်နေတော့အဲ့ဒီအိမ်တော်ကြီးကွဲသွားတာတွေဖြစ်တယ်ဂျားလူကစကားတော့အိမ်တော်ကြီးကွဲသွားတာတွေအများကြီးရှိတယ်ဂျားလူအဲ့တော့ဂျားလူကလေမြန်ရတဲ့အောက်မှာသူတို့ကဆွေမျိုးသားချင်းတွေယောက်ျားပြည်သူကအမားအမားကပါဒီကားကြောင့်မိဘတွေကစကားတော့အိမ်တော်ကြီးတွေကွဲသွားတာသူတို့အများကြီးအဲ့တော့ဒီစကားတစ်ခုကိုကျွန်တော်မဖိတဲ့တဲ့အတွက်ကျွန်တော်ပြဿနာကြီးအများကြီးအဲ့တော့ဘာကြောင့်လဲကျွန်တော်ကအတွင်းထဲမှာကျွန်တော်ကမတ်တမ်းကိုမတ်နေတဲ့ပရိသတ်တော်ကအလ္လာဟ်တတ်မှတ်ထားတယ်ဆိုတော့အတိပြားကိုကျွန်တော်ကနှလုံးသားထဲမှာဝင်နေတယ်ဝင်နေတော့ကျွန်တော်ပြောချင်သလိုပြောတယ်မနက်ကနေညနေပြောတယ်ကျွန်တော်စကားတက်သွားလို့ဆိုတာဖြစ်တယ်ဘာကြောင့်လဲဆိုတော့နောက်တစ်ပတ်ကပြန်ကြည့်စကားပြောဖို့တော့ပါမင်းမတင်ရဘူးကိုပြောချင်တာပြောလို့ရတယ်အဲ့ဒီစကားသုံးသုံးပေါ်မှာလည်းကျွန်တော်အလ္လာဟ်ထံမှာအခွန်ဆောင်စရာဘယ်နေရာမှာမလို့အာဂျက်မှာလို့အဲ့ဒါအခုဆောင်ရလည်းမလို့ဘာမှမတန်းတင်ကြလည်းမလို့ရှောက်တော်ပြင်ကြလည်းမလို့ပါမယ့်ကုညူချက်တောင်းကြလည်းမလို့အလ္လာဟ်ကျွန်တော်ကိုပြောနိုင်တဲ့အားပြတာလေကျွန်တော်ပြောတယ်ပြောတဲ့စကားတွေထဲမှာကျွန်တော်ကပြောနေတာပြောရတယ်ဆိုကျွန်တော်ကအာကရစ်ကိုကျွန်တော်ဒုနီယာကနေလက်ရှိကာလကနေတော့တောင်းမှုဘဝကိုကျွန်တော်ဖြတ်စီးတယ်ကျွန်တော်ကအဆုံးမကြီးတဲ့ဇင်နဂီကိုကျွန်တော်ကိုယ်ရဖြတ်စီးတယ်အဲ့တော့ကျွန်တော်ကနှုတ်ရှာကိုကျွန်တော်အခုဒီမှာဒါမှဒရီဝလီယာနဲ့ပြည့်တယ်နှုတ်ရှာမှာပြောတဲ့စကားတွေအားလုံးပြောကြတယ်ဘုရားရှင်တွေကပဲလေးဆိုတော့ဖြစ်ဖို့အရင်စဉ်းစားကိုပြောမဲ့စကားတော့ကိုအရင်စဉ်းစားဒီစကားပြောတင်တာအဲ့ဒီပြောတင်တဲ့စကားပဲဒီနေရာမှာပြောဖို့တော့ကိုအခွင့်တင်တာတောင်းတဲ့စကားတိုင်းနဲ့နေရာတကာမှာပြောလို့မရဘူးအချိန်ကားဆိုတာကြည့်ရအဲ့တော့အဲ့ဒီနေရာအဲ့ဒီအချိန်နဲ့အဲ့ဒီစကားပြောဖို့ဖိုက်တယ်ဆိုရင်ပြင်းပြော်တယ်ဆိုရင်ပြောမယ်အဲ့ဒီကောင်းတဲ့စကားကအဲ့ဒီအချိန်မှာပြောပြီးပြောရင်မေတ္တာပူကြီးသွားမယ်ပြဿနာတွေပူကြီးသွားမယ်အရှိကလူကဓမ္မကံကိုငြင်းစားမှုတွေဖြစ်နိုင်တယ်အဲ့ဒီအချိန်မှာအဲ့ဒီစကားကိုမပြောပဲကိတာကနအချိန်ယူပြီးတော့အစိမ့်ဆိုင်ပြီးတော့ပြောတဲ့အချိန်အခွင့်ကောင်းမှုကိုစောင့်ပြီးပြောတယ်။အဲ့တော့အဲ့ဒါကြောင့်ကျွန်တော်တို့ကအကာအမေတွေကပြောတာ၊ကြီးကဲတွေကပြောတာ၊ပညာရှင်တွေကပြောတာစကားတော့ကိုမပြောခဲ့ဘူးရင်စဉ်းစား။ကျွန်တော်တို့ကဘာလို့လဲဆိုရင်ပုံဝင်းကျင်မှာပြန်ကြည့်ပြောပြီးမှစဉ်းစား။မပြောခင်မစဉ်းစား။မိမကိုပြောလိုက်တဲ့စာပေါ်မှာနည်းနည်းလေးစကားများရင်များရင်လည်းမင်းကိုသိမ်းသလား။အရင်ပြောလိုက်ပြီးတော့မှစဉ်းစားအလုံးသားသုံးသလားပြီးလိုက်။အဲ့တော့ဒေးဒီကလည်းတန်းစီဒီကလေးတွေကရှင်ရစ်ဘလိုလုံးမယ်ဒီမိမကရှင်ရစ်ဘလိုလုံးမယ်ဒီမိမကလည်းဘလတ်ပေးခံရရသည်ဥပါမိကိုကိုလို့ရမယ်အားကိုလို့ရမယ်မိသားစုလည်းမရှိတဲ့သူတွေရှိတယ်မိမမရှိတဲ့သူကိုယူရတဲ့သူတွေရှိတယ်မိမတွေရှိတယ်အတိုင်းဝိုင်းတွေရှိအရှုံးလို့ကတ္တနာများလို့ဆိုပြီးတော့မိမအစဉ်ကုန်သားချင်းမရှိတဲ့သူကိုရှာပြီးလာတဲ့သူတွေရှိတယ်အဲ့လိုအချိန်မှာကျွန်တော်ပသက်ကလော်လော်လေးပြောလိုက်တော့ပုံသွားတော့ဘလတ်ကကြောက်သွားပြီဒီမျိုးကနောက်တိုင်းလည်းတော့လို့ပြောသူစဉ်ကုန်သားချင်းတွေကသူ့ကိုခေါ်လာဖို့ကြည့်သူကမိမကလည်းမရှိဘူးဒီကောင်မမကလည်းမရှိဘူးအဲ့ဒီမျိုးသမီးပဲပါတနည်းအားဖြင့်အဲ့ဒါကကောင်းနေနေတာတော့စဉ်းစားလိုက်ပြီညာတော့အဲ့ဒီမျိုးသမီးသူ့ဘဝကိုရည်တည်ဖို့တော့သူရှားဖွေစားတော့ရတော့မယ်ဆိုဒီနေ့လူပြောက်ပြေကောင်ပန်းတော့ပြီဆိုလို့ရှိရင်ကျွန်တော်တို့လမ်းမှာအသေးကောင်တော့ကြာပြီးတော့ပြေးနေတယ်ဆိုရင်လမ်းမှာပြေးနေတယ်တော်တော်ကြာပြီးပြေးပြီးပုတ်နေတယ်ဆိုရင်ဘာလဲလားဒီကနေလားအကောင်ဝိုင်းဖို့ဝိုင်းစားအဲ့ဒီအတိုင်းပဲအမျိုးသမီးတယောက်ဘုပ္ပဝင်းချင်းမှာပေါ်လာဖြစ်သွားပြီဆိုအဲ့ဒီလိုကြီးက
ကိုစားမယ်လို့နောက်ဆုံးဒီမျိုးကုပေနေရာကိုသွားမယ်ကုကစိတ်ဆန္ဒကိုပြင်စီရမယ်ဒါမှမဟုတ်ကုကစားဝင်နေရေးကိုပြည်ရအောင်လုပ်တာအရင်ပတ်တွေရောက်သွားပြီဘာသာရေးရောက်သွားတဲ့အမျိုးသမီးတွေကျွန်တော်တို့ကပတ်ဝန်းကျင်မှာပြောင်းများလို့ရှိဒါတွေကိုကျွန်တော်တို့အရင်စဉ်းစားလို့ဆိုရင်ကျွန်တော်ယူရတဲ့မိမကိုကျွန်တော်3တလောက်ပြန်ပေးမှာမဟုတ်လောလောနဲ့ကျွန်တော်စကားတွေပြောမှာမဟုတ်ကျွန်တော်ဖိနေတယ်အဲ့ဒီလိုပဲကျွန်တော်တို့ကဒီနောက်ကိုမထိုင်ဘူးမိခင်နဲ့နည်းနည်းလေးဆိုရင်တာသမီကိုတေးတာကောနေဘူးနေရင်းဆုံးနဲ့တင်မဲ့ကောပြောချလိုက်လွယ်လွယ်လေးပြောလိုက်ဒီအဲ့ဒီစကားကိုကျွန်တော်မစင်စားဘူးအလ္လာဟ်မလို့ပါစင်တဲ့အဲ့ဒီအချိန်အဲ့ဒီစကားပြောတဲ့အချိန်အလ္လာဟ်လက်ခံတဲ့အချိန်ကိုကောင်ပြတဲ့အချိန်နဲ့တိုက်ဆိုင်မှာအဲ့ဒီကလေးအဲ့ဒီလိုဖြစ်သွားတယ်ဒုက္ခရောက်သွားတဲ့အခါကျတော့အဲ့ဒီအချိန်မှာကျွန်တော်ဝမ်းနဲ့နေလို့ဒီကောင်တေးရင်းဆုံးနဲ့တင်မှာဆိုတဲ့စကားပြောချောက်ဖို့ကောင်းတယ်ကျွန်တော်တို့လွယ်လွယ်လေးပြောတဲ့အချိန်ကားတိုက်ပြီးတည်သွားတာရင်းနဲ့ပြီးတည်သွားတာนี่เราไม่ได้ว่าอะไรเป็นจริงโตขึ้นมาพอเป็นจริงสู้จริงสู้ล่ะบาเลยตลอดแก่ जिंदगी แก่นอกสู้ฟัดตะกะอีมานไม่ป่าวอิสลามบ่มาบ่ရှိဘူးกุฟรบ่ว่าได้ตลอดว่าได้ชิริกละดาละบ่ว่าได้ตลอดว่าได้สู้ยิงตาวาละไม่ลงทางอะไรบ่ว่าได้ตัวได้อะไรจินดาแก่เป็นจริงสู้บ่ว่าไม่เป็นจริงบ่สู้บ่มากูอีมานชี้นี่แล้วตุกุอัลลาห์ตุกุอซาเป็นเนี่ยเป็นนี่ตุกุตุกุอโจซะกองชี้ก็ชี้เลยအခုမှလို့မိမိကလောကထွက်တဲ့ပြည်ချင်းသိုးရမယ်ဆိုတဲ့စကားအဲ့ဒီစကားကစိုးစိုးကဘလောက်ကြီးမှလဲကိုဖော်ဘွားနဲ့မော်ပြဖို့အကြောင်းနဲ့ပြင်အဲ့ဒီချိန်ကျမှကျွန်တော်တာသမီးကနောက်ဆုံးတော့မှကလီမာတိုင်းမင်းနဲ့သူဒုညာကအကြောင်းနဲ့ပြောနေတယ်ဒါတော့ဒီမှာနဲ့စိုက်နေတဲ့စကားတွေပြောနေတယ်အဲ့ဒီချိန်မှာအဲ့ဒီဒီမှာခံပြီးရင်ဝဲတာချက်ပြီးတင်နဲ့တင်လိုက်ဘာမှဖြစ်လာဘူးဘာကြောင့်လဲကျွန်တော်တို့ကနောက်ကိုကျွန်တော်တို့မမြင်ခဲ့ဘူးတော့ကျွန်တော်ကလို့ရတော့ကျွန်တော်ကမိသားစုကျွန်တော်ကမတိုင်းပိုင်းနဲ့ကြီးခိုက်တာပြူပွဲတာအဲ့ဒါကြောင့်တမန်တော်ကကျွန်တော်တို့အလုံးစုံနဲ့အမိန့်ရှိတာသင်တို့စကားပြောရင်စင်နေတယ်စကားကိုထိနေနေနေပြောပါသင်တို့ပြောတဲ့စကားကိုမတန်းတဲ့နဲ့ပြိစာအစင်းနေရှိတယ်အဲ့တော့ကျွန်တော်ဒီနေ့စကားပြောတဲ့အခါကျအခုသတိထားဖို့ဒုနီယာအကြောင်းပဲပြောပြောစီးပွားရေးအကြောင်းပဲပြောကျွန်တော်စီးပွားရေးလုပ်တယ်ကျွန်တော်ကဥစ္စာပစ္စည်းကိုကျွန်တော်ရင်းရတာကျွန်တော်ဟာလာပတ်စံနဲ့ရင်းရတာသူများကြီးကမတရားလုပ်တာနဲ့ပတ်သက်ဘူးမှမရှိလိန်လည်းပြီးတော့ခါရတဲ့အရာဘူးမှမရှိကျွန်တော်ကဟာလာနီးနေစားပြီးသားတဲ့ပုံစံပစ္စည်းကိုကျွန်တော်အကြောင်းထပ်ပြီးရင်းနှီးမြုပ်နေပြီးစီးပွားရေးလုပ်အဲ့လိုစီးပွားရေးလုပ်နေတဲ့အချိန်မှာကျွန်တော်ကတော့တော့မအားဘူးအဲ့ဒီပုံစံဟာလာဖြစ်တော့ဂျပန်ပစ္စည်းကိုဂျပန်ပစ္စည်းပြောရအောင်ပါတရုတ်ပစ္စည်းကိုဂျပန်ပစ္စည်းပြောပြအောင်အပြည့်အစုံသာရှိတဲ့ပစ္စည်းပါပန်းဒီကရအောင်တဲ့ပစ္စည်းဒီလိုမျိုးပစ္စည်းမရှာတဲ့ပိတ်မရတော့ဘူးလွယ်တော့ဘူးအမှန်တကယ်မှာဒါက quality ကောင်းတဲ့ပစ္စည်းကျွန်တော်အဲ့လိုမျိုးသကလုံးတွေနဲ့ကျွန်တော်တုံတုံကြီးပြောပြီးစီးပွားရေးရောင်းလိုက်လို့ဒုနီယာကအမြဲဆုံးတော့ရတော့မယ်ကျွန်တော်ကအတွင်းထဲမှာဟာရာမုံသွားတယ်အဲ့ဒီဟာရာမုံသွားပြီဆိုရင်ကျွန်တော်ကတာသမီကိုကျွန်တော်ကျွေးမှာအရေးရတယ်ကျွန်တော်ကိုယ်တိုင်လည်းစားလာကျွန်တော်ကဇနီးကိုလည်းကျွန်တော်ကျွေးအဲ့ဒီဟာရာမုံသွားပြီဆိုလို့ရှိရင်အဲ့ဒီဟာရာကဆိုးကျိုးကျွန်တော်စားလိုက်ရင်ကျွန်တော်အတွင်းထဲမှာအလ္လာဟ်အမိတ်နာခံနိုင်တဲ့အရေးချင်းကျွန်တော်မရတော့ဝန်လာလို့ဘုရားအားဖြစ်သွားတယ်ကျွန်တော်ကဇနီးကိုကျွန်တော်ကျွေးလိုက်တဲ့ဆိုရင်ဒီဇနီးကစားအလ္လာဟ်အမိတ်နာခံဖို့ကမအင်အားမရှိတော့အင်အားရော့သွားပြီကျင်းငွေစကားနဲ့နားလည်မှုရှိတယ်။ဟာမိမဆိုးတယ်မိမမကောင်းကျွန်တော်ပြန်စမ်းတာကျွန်တော်ပြောနေတဲ့စကားတွေမှာကကျွန်တော်ကစီးပွားရေးလုပ်တဲ့အချိန်မှာဒါတွေပြန်စမ်းတာ။အဲ့ဒီဟာကနီးနေရှာပြီးပြောဖို့ပြီးတော့လက်ပြပြီးတော့ကျွန်တော်ရှာလိုက်တဲ့ရဖို့ရလာတဲ့ဥစ္စာပစ္စည်းနဲ့ကျွန်တော်ကတာသမီကိုကျွန်တော်ကျွေးလိုက်တယ်။တာသမီကောင်းကောင်းမွန်မွန်စားလိုက်တယ်ဝါပြူသွားတယ်။ကိုယ်ဝေးလိုက်တဲ့ဝေးစားတာအစင်းမြင်ဆုံးကိုစားလို့ဝေးလိုက်တယ်။ဒါမှခရာနီးနေဝင်သွားတော့အဲ့ဒီတာသမီကလည်းပြီးတော့အလ္လာဟ်အမိနဲ့နာမည်ပဲတာသမီကိုဖြစ်လာမှာမဟုတ်ဘူး။ဒီဘာမိနာခဲ့တဲ့တာသမီလိုလည်းဖြစ်လာမှာမဟုတ်ဘူး။ပေါင်းရင်းကိုအချိုးပြူတဲ့တာကောင်းတဲ့ကလည်းဖြစ်လာ။အဲ့တော့ကျွန်တော်တို့ကစကားပြောတဲ့အခါကျစကားပလုံးပလုံးတန်ဖို့ရှိရ။စကားပလုံးပလုံးကတေးကြမှကျွန်တော်ပြောအောင်လဲ။ပြောတင်ပြောတတ်တဲ့စကားကိုပြောတာဒုညာကအကြောင်းပဲ။ဒီကဲစကားဆိုရင်ကိုယ်စုပါ။ပြောတင်တဲ့စကားကျွန်တော်ပြောလို့မရဘူး။ကျွန်တော်လူတွေကိုတရားဟောအောင်ကျွန်တော်ကဘာဟောမှာမဟုတ်။လူတွေကိုကျွန်တော်တို့တရားဟောအောင်ကျွန်တော်ကလည်းတရားရှိတဲ့လူမဟုတ်။ဒီကလူတွေနဲ့ကျွန်တော်နဲ့လည်းအတူတူပဲကိုလိုကိုလိုတို့ပါပြောပါကိုယ်စကားနဲ့ပြောမယ်ဆိုရင်ပြောစရာတကလုံးမရှိအရှိကလူတွေကကိုယ်နဲ့ကောင်းတဲ့လူတွေရှိတယ်ကိုယ်မှရှိတဲ့ကိုကျင့်တရားမျိုးတွေအရှိမှရှိတဲ့လူတွေရှိတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့တရားတော်ဟောလို့ရကျွန်တော်တို့ပြောခြင်းတဲ့စကားကဘာမှမပြောင်းလဲကုရ်အာန်ကဘာမှတွင်နေကပြကမယ်ဟဒီသ်ကဘာမှတွင်နေကပြအဲ့ဒါကျွန်တော်ဟောတဲ့တရားမျိုးကုရ်အာန်ဟဒီသ်မှာပြောတဲ့စကားကိုတွင်နားလည်အောင်ကျွန်တော်ကပါဝင်နဲ့ကျွန်တော်ကစကားလုံးနဲ့ပြောတဲ့စကားတူပါဘူးဒီကဲစကားလုပ်တယ်ကျွန်တော်စကားလုပ်တယ်အဲ့ဒီနေ့ကျွန်တော်တို့ကတရားဟောဘယ်မှမေးရပါဘူးခုံရပါဘူးဆိုရင်မဇက်ကဖတ်တာပြောတာဟုတ်တာမဟုတ်တာမသိအကြီးအကဲတွေကပြောတယ်ဘယ်လိုလဲမသိဆရာတကင်းကြီးတွေပြောတယ်ဘယ်လိုလဲမသိဆရာအားလုံးဆရာတွေဒီကဘုရားတပည့်မသိ
အားလုံးကလူကြီးကိုနေမှာကိုလူကြီးကအကြီးကဲနဲ့ပြောတယ်ပြောတယ်ကျွန်တော်ဟိုအုပ်စုဒီအုပ်စုဟိုမူဒီလိုကိုဝေးပါနေတာမဟုတ်ပါဘူးဒီပဝင်းကြီးမှာပြင်နေတဲ့အကြောင်းကိုပြောတာအဲ့တော့ကျွန်တော်တို့ကအရင်ကပြောတဲ့အခါကျတော့ကျွန်တော်ကစကားတွေကခံရလို့မရှိဘူးကျွန်တော်တို့ပြစ်တင်တာဒီကဲအကြောင်းပြောမယ်ဆိုရင်ကျွန်တော်ဘယ်စာအုပ်ထဲမှာဖတ်ဘူးလေဘယ်ဘာရမီစာအုပ်ထဲမှာဖတ်ဘူးလေဘယ်ကျမ်းထဲမှာဖတ်ဘူးလေတာမန်ကတာမန်ကိုစင့်နေဘူးအဲ့လိုမျိုးကျွန်တော်ကအခိုင်အမာမှာပြောနိုင်တဲ့စကားလေးကိုကျွန်တော်ပြောပါဘာလို့အရှိကပုဂ္ဂိုလ်တွေပြောတဲ့ဇာတ်ကိုကျွန်တော်နားထောင်တယ်။သူပြောနေတာကတခုကျွန်တော်တဘောပေါက်တာကလည်းဖြစ်ကောင်းဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဒီငယ်စကားလေးပြောမယ်ဆိုရင်လည်းအခုနဟာလေးကလူတယောက်တယောက်ချင်းပုဂ္ဂိုလ်တယောက်ချင်းတယောက်ချင်းဆုံးဖြုံသွားပျက်စီးသွားတယ်။ကျွန်တော်ကဒီငယ်စကားကိုအများအရှိမှပြောခြင်းလို့ပြောလိုက်ပြီဆိုဘာဖြစ်မှာလဲ။ကျွန်တော်ဒီအောင်ပဲဆုံးဖြုံမှာမဟုတ်တော့အရှိကမရင်တော့နိုင်တဲ့လူတွေလည်းဒုက္ခရတယ်။အဲ့ဒီလူတွေကအဲ့ဒါကိုဒီငယ်စကားဆိုကျွန်တော်တို့ကိုပြောမယ်ပတ်ပြီးနားလုံးနဲ့လူရှိကိုလည်းဒီငက်ပတ်တပ်ပြီးဒီငက်ဒီငူအကြောင်းပြပြီးဒီငက်ကောင်းတဲ့အောက်ကမာရီယိုမာရီယိုနဲ့အကြောင်းရလေးမာရီယိုနဲ့ယုံကြည်ချက်တွေကတော့လူကြီးလည်းပြောစမ်းအဲ့တော့ဒီငက်စကားပြောပြီးဆိုရင်လည်းကျွန်တော်ကဒီလုံရှာကိုသိရမယ်ပြောကောင်းတယ်ပြောမှုမရောပြောကျင်တယ်ပြောမှုမရောရှယ်ရီယက်ကဘာကိုသိမှုသားလဲရှယ်ရီယက်ရဲ့ဘာကိုကျွန်တော်ကြည့်ရမယ်ကုရ်အာန်ကလမ်းညွှန်မှုကဘာရှိနေလဲဟာဒီသ်ကလမ်းညွှန်မှုကဘာရှိနေလဲအဲ့ဒါကိုကြည့်ပြီးတော့မှအဲ့ဒါကိုကိုယ်ကိုယ်နဲ့တော့ပေါ့ကိုယ်ကိုယ်နဲ့တော့ပေါက်ထားတဲ့အရာအကျိုးရရှိတဲ့ကိုယ်ကိုယ်နဲ့နားလည်တဲ့သဘောပေါက်အရှိရလို့သဘောပေါက်အောင်မပြောပြဘူးအဲ့လိုအရှိကလို့ကိုယ်သဘောပေါက်အောင်မပြောပြနိုင်တဲ့အတွက်ညောင်ညောင်တော်တော်ဖြစ်နာပြဿနာတွေဖြစ်လာတယ်အများကြီးကိုယ်ကိုယ်နဲ့နားလည်ရမယ်နံပါတ်1အဲ့ဒီအရာကကိုယ်ကိုယ်နဲ့နားလည်ပြီးအရှိကလို့ကိုယ်နဲ့အရှိမဘလို့လူရောက်လာမယ်ပြောလို့မရလေဓမ္မရောက်လာမှာလည်းပြောလို့မရပြပညာတရောက်လာမှာလည်းပြောလို့မရစီးပွားရေးဓမ္မရောက်လာမှာလည်းပြောလို့မရဘလို့တွေးကိုရှင်းလို့ရောက်လာမယ်ပြောလို့မရအဲ့ဒီရောက်လာတဲ့လူတိုင်းကိုကျွန်တော်ကနားလည်တော့ပေါ့အောင်ရှင်းပြနိုင်တဲ့ရည်ရှင်းကျွန်တော်မှရှိတယ်။အဲ့တော့ကျွန်တော်ဒီငယ်စကားလေးပြောတယ်။ဒါကျွန်တော်တို့လည်းအကျိုးရှိမှာအရှိကလူလည်းအကျိုးရှိမှာအားလုံးကအကျိုးရှိတဲ့ကိစ္စဖြစ်တယ်။နောက်ဆိုရင်ကျွန်တော်တို့အတွက်ဘုရားမှာပေါ့အာခရမှာပေါ့ကျွန်တော်တို့တော့အန္တရာယ်ဖြစ်နေတယ်။ဆုံးရှုံးနဲ့ရင်ဆိုင်ရမယ့်အခြေအနေတွေရှိတာ။အဲ့တော့ကျွန်တော်တို့စကားတစ်ခုခုပြောတော့မယ်ဆိုရင်အဲ့ဒီစကားနဲ့ပတ်သက်ပြီးတော့ကျွန်တော်ကစဉ်းစားရတယ်။ငါဒီစကားပြောတဲ့နာဒီပြောမဲ့စကားကတော့ခိုင်ယူတဲ့စကားလားမကန်တဲ့စကားလားကြားဘူးနားဘောစကားလည်းပြောလို့မရဘူး။ဥပမာကျွန်တော်ကလူပြောနဲ့ပတ်သက်ပြီးတော့ကြားတယ်။မောင်ယူရတော့ဘဲတော်မာလေးနဲ့ဘဲနေရမှာမြောက်တဲ့ချင်းတွေ့ပြီးတော့ဝင်သွားတာကိုတွေ့ရတယ်။ဘာတော့ဝင်သွားလဲကျွန်တော်မသိဘူး။ကျွန်တော်ကကြားလိုက်တယ်ကြားပြီးတော့ကျွန်တော်ကဟာစီယာပတ်လိုက်တယ်ပြည့်စုံဟာဘဲနေရမှာကောင်းနေတဲ့ကောင်မလေးဘူးနဲ့ဘူးနဲ့မြောက်သွားတယ်ဘာလို့လဲ။အဲ့ဒါကြီးနဲ့ကျွန်တော်ပြောမဲ့စကားခိုင်ယူမှာအကရင်းကလူရင်းရှိမှရှိတဲ့အဖြစ်ကိုကျွန်တော်ပြောတယ်တကယ်ရှိတယ်။ဥပမာပြောလိုက်ပါလို့ကျွန်တော်ကတစ်ချိန်တစ်ခါမှာပေါ့လူပြောင်းကြီးကနေပတ်စံတိုင်းကိုခေါင်းနဲ့ကြီးပြီးကျွန်တော်နေခူးတယ်။ဒါကိုအရှိကပုဂ္ဂိုလ်ကတိတိကျကျပြီးလည်းဒီလိုဘယ်လိုနဲ့စီးပွားရေးလို့ပေါ့ပတ်စံနေသွားတယ်ကျွန်တော်ခိုင်ခိုင်ပါပါ။အဲ့ဒါဆိုရင်နောက်လူတို့ဘေးတက်လို့ပေါ့။ကိုယ်နဲ့ပတ်သက်တဲ့လူတွေကအရှိကမျိုးအလိမ်ခံခဲ့ရတယ်အလိမ်မခံရအောင်ဘယ်ပုဂ္ဂိုလ်ကတော့ဘယ်တော့မှဘလူကိုဘလို့နေသွားတာဒါကသိတာဒီနာမည်ကအပေးလို့အဲ့ဒီအချိန်မှာကျွန်တော်ပြောခွင့်ရှိတယ်။အဲ့ဒီလိုမှမဟုတ်ဘဲနဲ့ကျွန်တော်ကအခြားပေါ်လာတာလူတွေနဲ့ပတ်သက်တဲ့အားလုံးလူပြောက်ကတူကိုယ်ကလည်းလူလားမဲလားမလားပါပို့ပြီးတော့ခင်းစားတယ်။မဟုတ်စားတဲ့ကကျွန်တော်မြင်တယ်ရေတောက်တဲ့ကကျွန်တော်မြင်တယ်ဘူးသားမသားဘူး။ဥပမာတော့အဲ့ဒါဥပမာပြောင်းလို့ဘယ်ကွာတော့ကဘယ်နေရာမှာရေဖိုးတောက်တာကမြင်တယ်ဘာပြောခွင့်မရှိဘူး။ဒါကူနဲ့လာတဲ့ကိစ္စကူရောသားမသားလို့နောက်လူတွေမသိကြဘူး။ရောသားမသားလို့နောက်လူတွေမနေတာကူပဲနေတာ။အခုနောက်လူကိစ္စကနောက်လူတွေနေတာလေအဲ့ဒီစီကြတယ်ကျွန်တော်ကပြောခွင့်ရှိလူတမှုချင်းတမှုချင်းမှာဘုံမတည့်အောင်လားဘုံသားလေးရှိကောင်းရှိမှာအဲ့ဒါလေးကိုကျွန်တော်တင်နောက်လူကိုကောင်းမပြောဘူးပြောပြီဆိုရင်ဥမာရှိတဲ့အပြစ်ကိုပဲပြောချင်အဲ့ဒါဒီဘက်အပြင်ပြောတယ်အရှိကဥမာမရှိတဲ့စကားကိုပြောပြီးတော့ဘလူကဘာလို့ပါလဲပြောပြီးပြောတယ်ဆိုအဲ့ဒါအပြင်ကိုအဲ့ဒါကဆူဆွဲတဲ့နဆတယ်အဲ့ဒါကျွန်တော်တို့စကားတစ်ခုခုပြောပြီဆိုရင်ကျွန်တော်ဖိနေနေနေနဲ့ကပြောဖို့လူဘုံကဟာဒီသောတဘုံလဲဖလိုက်အဲ့ဒီဟာဒီစကားဟာဇတ်ဆူဖီယန်ဘင်အဗ်ဒူလာရဒီအလ္လာဟူတာအလာဟူဆင်နာဟဒီသ်ဒီဆိုအပြာကမှလို့ပြောထားတယ်။ဘောလာကတမန်တော်ရဲ့ကျွန်တော်ကိုဒီလိုအရာလက်မှတ်ပြီးတော့ကျွန်တော်ကိုလမ်းညွှန်မှုပေးပါအဲ့ဒီအရာကိုကျွန်တော်ဆွဆွနေနေစုပ်ကန်တာ။နောက်ကျွန်တော်ဘလုံးတန်းကြိုင်တော့ကျွန်တော်ရဲ့ဇင်းတကြီးပူလုံးကအဲ့ဒီအရာရှင်းနေအောင်ကျွန်တော်ကြိုးစားတယ်။ကျွန်တော်တမန်ကဒီလိုကိုအမြင့်ကြီးတယ်ကိုယ်။ဘုဆူဖျားအသေးပြော။ရော့ဘီယာလို့ပါ။အလ္လာဟ်ကကျွန်တော်ကရော့ဖြစ်တယ်။ကျွန်တော်ကဖန်ဆင်းခြင်းဖြစ်တယ်။အဲ့ဒါပြောတာ။ပြီးတော့ကမန်တော်ကအမြင့်ကြီးဆုံးမစက်တယ်။အဲ့ဒီကူအလ္လာဟ်ကဒီနေ့ကရဘ်ဆိုပြီးအတင်ပြောလိုက်ပြီအလ္လာဟ်ဒီကျွန်တော်ကရဘ်ကိုပြောတယ်အဲ့ဒီပုံမှာပြင်ရတယ်ကျွန်တော်ဒီနေ့ကျွန်တော်တို့ကိုပါဇေနရှင်ရဲ့ခင်ကအလ္လာဟ်ကိုကျွန်တော်လက်ခံတာရဘ်ဆိုတာကမရှိတဲ့အရာကိုရှင်းအောင်ပါဇေနအ
အဲ့ဒီရှင်းအောင်ပါစမှုတော့နမူနာလည်းမဟုတ်ဘူးအဲ့ဒီမရှိတဲ့နေရာကရှိတာတော့နေကြတဲ့အစင်းကနေဟိုအရင်တွင်မြင့်မာတဲ့အဖြစ်အစင်းအစင်းပြုစုပြုထောင်ပေးတဲ့အရှင်သခင်ကိုရောက်ဖို့အဲ့ဒီအရှင်သခင်ကိုကျွန်တော်ကရောက်ဆိုပြီးလက်ခံလာပြီးတော့ကျွန်တော်ကလူအချက်တွေအားလုံးရှင်းပြအောင်ပါပဲအလ္လာဟ်ကြီးကတော့ရာလာကျွန်တော်မရှိတဲ့အချိန်တုန်းကရှင်းအောင်အလ္လာဟ်လုပ်ခဲ့တယ်အဲ့ဒီမှာလူအတဲ့လူအချက်တွေအားလုံးကိုအလ္လာဟ်ပြည့်စည်ပြီးကျွန်တော်ကိုအစင်းတကူရောက်အောင်အလ္လာဟ်လုပ်ပေးခဲ့ကျွန်တော်ဒီနေ့ဒီချိန်ကြီးရောက်လာပါရာလာကျွန်တော်ကဒီအရင်ချိန်တခုဒီဒီရာကူကျွန်တော်လူအပ်နေတယ်အလ္လာဟ်ကကျွန်တော်ကရပ်ဖြစ်တယ်အလ္လာဟ်ကျွန်တော်ကိုအရာကိုပြည့်စည်ပြီးတော့အလ္လာဟ်ရှေ့တော်ဒီနေ့ကျွန်တော်ဘုရားရှိခိုးမှာတောင်းတယ်ဆွမ်မတ်စတဖြစ်အရိဘမန်စတေကာဘတ်မရှိဘူးရဲနေမှုဖြစ်ကျွန်တော်တို့တခုခုဖြစ်ပြီဆိုလို့ရှိရင်ပဝဲခြင်းကိုကြည့်ကျွန်တော်စီးပွားရေးတခုခုလုပ်ဖို့ဒါကနေဇာကလည်းပြည်စည်ခုခုပြုံးတော့ပိတ်ခံလိုက်ရဘူးဆိုတော့စဉ်းစားဒီနေဇာလမ်းတော့ဘုရားပြီးမယ်ဘယ်ကုန်းမိပိုင်ရှင်ဘယ်ပတိအဝင်ထွက်ရှိတယ်ဘယ်လူကြီးနဲ့ပြီးမယ်ပြီးတဲ့လူကြီးကျွန်တော်ပွားပြီးတော့ဆက်ပြောပြီးပါကျွန်တော်ကအပြင်ကဘယ်လိုရင်များဟုတ်လဲရပ်ဘီအလ္လာဟ်လို့ပြောတယ်ရပ်ကအလ္လာဟ်ကကျွန်တော်ကရပ်လို့ကျွန်တော်ပြောခဲ့တယ်အလ္လာဟ်ဘက်ကိုအားလုံးမရောကျွန်တော်ယောဂတစ်ခုခုဖြစ်တယ်ဈေးကူခြင်းကဆွန်နတ်ဈေးကူဟာကျွန်တော်ကအပြင်ကပထမဦးဆုံးယောဂလိုက်ကဘယ်ကိုရောက်လဲများဘုံအားဖြင့်ကျွန်တော်နားကိုင်းနေတယ်နားဆရာဝန်တောင်းတော့ဘုရားရှိတယ်မျက်စိကိုင်းနေတယ်မျက်စိနဲ့ပတ်သက်တဲ့ယောဂဖြစ်ပြီဆိုရင်မျက်စိဆရာဝန်ကြီးဘုရားရှိတယ်ကျွန်တော်နှီးစက်တဲ့လူတွေကိုမေးတယ်ကျွန်တော်ကဘုရားရှိတယ်ယံမာဟုတ်လဲကျွန်တော်ကရပ်ဘီအလ္လာဟ်ကိုအလ္လာဟ်ကိုပြောလာတော့အရှင်ဒီကျွန်တော်ကရပ်လို့ပြောတာဟိုနောက်ဆုံးဖတ်တာပြီးတော့ကမ္ဘာလေးရောက်ပြီဆိုပထမဆုံးမြင်မှမြင်သွားတယ်နောက်ရပ်ကိုဘယ်လိုမြင်မှာအသင်ကရပ်ကဘယ်လိုလဲလို့မြင်မှာအဲ့ဒီအချိန်ကကျွန်တော်ရပ်ဘီအလ္လာဟ်အရှင်ကလည်းကျွန်တော်ကရပ်လို့ပြောတာဒါပေမဲ့ကျွန်တော်ကအဲ့ဒီဂျာန်ကလည်းကျွန်တော်ကရပ်ဘီမှာကျွန်တော်မကလူးတဲ့ဘက်ကိုသွားနေတယ်ဆရာဝန်ဘက်သွားနေတယ်ယောဂမကလူးဒီဒုနီယာကအကြောင်းရဲ့ဘက်ကိုကျွန်တော်သွားနေတယ်ကျွန်တော်ကအဲ့ဒီဘက်မှာစတေကာဘက်ကိုပထမတော့ကပြောတယ် first thing အဲ့ဒါရပ်ဘီအလ္လာဟ်လို့ပြောလိုက်ပြီလားအလ္လာဟ်ဒီကျွန်တော်ကရပ်လို့ပြောလိုက်ပြီဆိုအဲ့ဒီပေါ်မှာအသင်ကဇင်နဗီတခုလုံးအဲ့ဒီတိုင်းအဲ့ဒီယုံကြည်ချက်တိုင်းအဲ့ဒီကျွေးကြမှုကအတင်ရက်တိလျာအပြင်ရှိနေပါပြုတ်ရတော့ဆူဖျန်ဘင်အဗ္ဒူလာကတမန်တော်ကဒီလိုဆောက်တာအိုးအလ္လာဟ်ကရစူးတယ်ကိုရောအနေနဲ့ဘယ်ညာနဲ့ပတ်သက်ပြီးကျွန်တော်တို့ဘယ်ညာနဲ့ပတ်သက်ပြီးအစိုးရင်ဆုံးတယ်အဘယ်ညာနဲ့ပတ်သက်ပြီးတော့ပုံပြီးစိုးရင်လူတွေကုသတမီတော့ကစိုးရင်နေရာတွေရှိတယ်အလိန်ခံရမှာစာမှုပဲကြားရမှာဒုက္ခရောက်မှာလူတွေဒုက္ခပြီးမှာဒါလည်းအလုံးစိုးရင်အဲ့လိုဒီစွာပြည့်တဲ့တမန်တော်ကိုကြောက်တာရာရဆုလုံးပါမာအက်ဆာဘူမာတကောဝဖူအလိုင်းညကျွန်တော်လည်းပတ်သက်ပြီးဘယ်ပြီးစားရပတ်သက်ပြီးကိုတော့အစိုးရင်ဆုံးတယ်အဲ့ဒီနေကုန်ပြီကျွန်တော်တို့အများကြီးရတယ်ပြောအခုပဲပြောဒီစွာပြည့်တဲ့ဆက်ပြီးလို့ပြောတာတမန်တော်မြတ်ဆုလုံးတော်ဆံကားတယ်ဖာအက္ခာနဗီဟူဝါဘီလီစာနီတမန်တော်ကမိမိကလှုပ်ရှားဘူးတဲ့ထုတ်လိုက်ဘီလီစာနီမိမိကလှုပ်ရှားဘူးတိုင်တယ်ကံပြီးတော့အမင်းရှိတယ်ဟာဆုံးမပေါ်လာတာဒါပဲအပြင်ဘက်ကတည်းကဘုရားအစိုးရကဓမ္မရာတွေမဟုတ်ဘူးအခုပဲပြပါလိုက်ဒီနှုတ်ရှာအဲ့ဒီနှုတ်ရှာကြောင့်အပြင်ဒုက္ခရောက်အပြင်ဒီဒုက္ခဒီနှုတ်ရှာကြောင့်ဘုရားမှာပြတ်စင်းမှုတွေကိုရောက်သွားမှာအဲ့ဒီနှုတ်ရှာကြောင့်ဘုရားအတွင်းထဲမှာအတင့်ကိုအတင့်သေးရင်ခံရအောင်အဲ့ဒီနှုတ်ရှာကြောင့်အပြင်ဇန္နတ်နဲ့ဝင်ပြီးဂျဟန္နမ်နဲ့နှီးသွားအဲ့ဒီနှုတ်ရှာကြောင့်အလ္လာဟ်ရဲ့ဒီယူနာကနေဝင်ပြီးအလ္လာဟ်ရဲ့စိတ်ဆုံးမှုတွေကိုရောက်သွားအဲ့ဒီအလုံးပါဒီနှုတ်ရှာနဲ့ပတ်သက်ပြီးငါဘုရားအစိုးရကိုအဲ့ဒီနှုတ်ရှာနဲ့ပတ်သက်ပြီးကျွန်တော်တို့ထိန်းသိမ်းရမယ်ဆိုရင်ကမ္ဘာလောကလည်းလေးလေးနက်နက်ကျွန်တော်တို့ရဲ့ဇင်နဂီကတော့ဘလောက်ချန်တဲ့အလာပတိဒီနေ့ကျွန်တော်အသက်30ကျော်ပဲပွာတော့အများကြီးချန်တယ်မသေးကြဘူးဒီနေ့ကျွန်တော်ရှိတဲ့လာမနစ်ဒီချိန်ကျွန်တော်ရှိနေမှရှိတယ်ဒါကလမ်းလေရောင်သာတိတဲ့ကျွန်တော်ရှိနေမှရှိတယ်မနက်ပြလည်းကျွန်တော်ရှိနေမှရှိတယ်ကျွန်တော်ကမော့ကိုအလာပဲချိန်တော့တာအလာပဲဒီအဲ့ဒီမော့မရောက်ခြင်းအချိန်မှာကျွန်တော်ကဂျန်ကိနေဇင်နဂီမှာကျွန်တော်ဒီနှုတ်ရှာကိုကြောက်တယ်ပြောခြင်းလို့ပြောခဲ့ပြီးတော့အလာကမှဒီနေ့ကျွန်တော်တော့ပါဘူးရလာကျွန်တော်ဒီနှုတ်ရှာနဲ့ပတ်သက်ပြီးတော့ကျွန်တော်မြောင်များစွာတော့မာယူမှုတွေလုပ်ခဲ့အလ္လာဟ်ကွန်းလို့ပါကျွန်တော်ဒီနှုတ်ရှာကိုထိန်းသိမ်းရတဲ့တော်ဖိစွာအလ္လာဟ်ချင်းနေပါဒီနှုတ်ရှာကိုကြောင်းကပြီးကျွန်တော်ဘလူတွေကိုပြီးခဲ့အောင်လုပ်ပါလေအဲ့ဒီလူတွေဒုနီယာမှာရှိတယ်ဆိုရင်ကျွန်တော်ကိုသွားပြီးတော့အဲ့ဒီလူတွေရှိမှတောင်းပန်နိုင်တဲ့အခွင့်အလမ်းပေးပါကျွန်တော်နှုတ်ရှာနဲ့ဒုက္ခပေးခဲ့တဲ့လူတွေရှိခဲ့မယ်အဲ့ဒီလူတွေဒုနီယာမှာမရှိတော့ဘူးဆိုရင်အလ္လာဟ်ဘုရားကအပြစ်တွေကိုခွင့်လွှတ်ချမ်းသာပေးသလားလို့အဲ့ဒီလူတွေနဲ့ပတ်သက်လို့မဖီရတ်တော့ဘူးကျမ်းမနေကြအဲ့မဖိရကဲဒွါကိုချိန်မြန်မှာချိန်ခါများစွာမဖိရကဲဒွါလို့ပြလိုက်ကိုအကြောင်းမှအလာဟ်ဘုဘတ်ကူဘကလည်းအလာဟ်ပြည့်စုံပြီးကျွန်တော်ကိုကွန်းလို့မပေးနဲ့အဲ့တော့ကျွန်တော်ကဇင်နဂီဘယ်တော့ကြံလဲမသိတော့ဘူးကြံတဲ့ဇင်နဂီမှာကျွန်တော်ဘယ်အရာပဲပြောပြောမံကန်တဲ့စကားပဲပြောမယ်တစ္ဆာစကားပဲတစ္ဆာစကားပဲပြောမယ်ဂရိတိတဲ့စကားကိုကျွန်တော်ပြောမယ်လိင်ငယ်တဲ့စကားကိုကျွန်တော်မပြောဘူးမကလုတ်တဲ့ကိုမိတိမကလုတ်ကိုမဟုတ်ဘူးဒီမှာရှင်ပြပြဒီမှာမရှိတဲ့ဘလူကိုမှကျွန်တော်ကြည့်ခဲ့နေတဲ့စကားတွေကျွန်တော်မပြောဘူးဘယ်အုပ်စုဘယ်အဖွဲ့ကိုမှကြည့်ခဲ့နေတဲ့စကားတွေကျွန်တော်မပြောဘူးကျွန်တော်ကနှုတ်ချကိုတောင်းတာကျွန်တော်ကဇင်နဂီကိုပြသလိုက်အောင်ကျွန်တော်ကနှုတ်ချကိုတောင်းတာအဆုံးရှိတဲ့